ပြည်တွင်းစံစိမ်းနှုန်းကယခုရက်ပိုင်းတွင်တဖြည်းဖြည်းမြင့်တက်လာနေပြီးစံတစ်ပြည်ကို400ကျပ်ကနေ600ကျပ်အထိမြင့်တက်လျက်ရှိနေတယ်လို့စံစိမ်းကွက်အတွင်းကနေသိရပါဗျ။ပြည်ပတင်ဖို့မဲ့သူတွေကစံကိုစိမ်းနှုန်းတိုးမြင့်ပြီးတော့ဝယ်ယူလာကြတဲ့အတွက်ပြည်တွင်းစံစိမ်းတော့မြင့်တက်လာရတာဖြစ်တယ်လို့မြန်မာနိုင်ငံစံစွားကုန်တယ်များတင်ကတာဝန်ရှိသူတို့ကအစီအလိုက်သတင်းဌာနကိုပြောပါဗျ။အဝေးကဒီစူတာရီကလည်းဒီပြည်ပဖို့ကိုလိုအပ်ချက်ရှိတယ်။ဟိုဒီလင်းတော့ပုံမှန်သားတော့မှုရှိတာပေါ့။ကိုယ်ကလေးကြည့်ရဲ့နောက်ဟိုဒီသိမ့်ရင်လဲတောင်းနဲ့ဒီကပြန်ထွက်ပါလားအခုနည်းနည်းလေးပြန်ထွက်လာအဲဒါလဲသူ့ရဲ့ဟိုမူဝါဒတွေပေါ်မူပြီးရဲ့ဒီကဲ့ရဲ့အောက်ဆန်ကြီးတက်တာပဲဒီဟိုဘုံဝင်ကြီးကိုညှင့်ပြီးလိုက်တာပေါ့ညှင့်ပြီးလိုက်တော့ဒီကိုယ်ကလေးကြီးတက်တော့သူကဒီကိုယ်ဝယ်ကြတယ်ဒီဒီမူဝါဒပေါ်မူပြီးပါတယ်အဲဒါတွေကတော့နောက်ဟိုဒီအိတ်ကိုအဖက်အဖက်ကြီးပါတော့အဲဒါတွေကဒီဝင်းစားတယ်တော့ဒီဝင်းစားကုန်းကတော့သူကပုံမှန်ရှိတယ်သူကဒီဒီဘပုတ်ရဲ့ဒီဘူဝါရရအကြောင်းလဲရှိတယ်ဒီလူကြီးဆိုင်တာအကြောင်းလဲရှိတယ်ပုံဒီတော့တန်ကြီးကအင်းကြီးဖြစ်တာစံချိုအမျိုးအစားဖြစ်တဲ့ပေါ်ဆက်မွေးတအိတ်ကိုတသိန်း2000ကျပ်ရှိရာကနေလက်ရှိမှာတသိန်း2500ကျပ်နဲ့စံချမ်းအမျိုးအစားဖြစ်တဲ့အမထဆန်တအိတ်ကို8000ကျပ်ရှိရာကနေ14000ကျပ်ကိုယခုလအတွင်းမြင့်တက်လာခဲ့တာဖြစ်ပါတယ်။လက်တလောမှာစပားဝယ်ယူမှုမြင့်တက်လာပြီးစပားစင်းနှုန်းကလည်းတင်းတရာကို8000ကျပ်မြင့်တက်လာတာကြောင့်ပြည်တွင်းစံစင်းနှုန်းကလည်းလိုက်ပါမြင့်တက်လာတာဖြစ်တယ်လို့တောက်သူတွေကပြောပါတယ်။ဒါပေမဲ့လည်းຫນွေစပားလှလိုက်ပေါ်ချိန်မှာစံစင်းနှုန်းကပြန်လည်တည်ငြိမ်လာမှာဖြစ်တယ်လို့ဒေသမဘုတ်အဖွဲ့ဖြိုးရဲ့အတင်းဥက္ကဋ္ဌဦးတက်အောင်က CNI သတင်းဌာနကိုပြောပါတယ်။ဒီမှာလည်းစပားကြီးကစပားကြီးကပုံမှာဟိုအဝယ်လေးနည်းနည်းလိုက်လာတော့ဒီမှာရှိတော့ကြောက်ကြက်သွားတော့ကဟိုရှင်းတော့စာတပီပေါ်မှာအဲ့လောက်ကြက်သွားတော့တင်းနေတော့ဒီချိန်ကတော့နည်းနည်းတော့တက်မှာလေ။ဒီလူစပားတန်းနေမလို့ပြီးတာလေ။ဆင်းနေတဲ့ကောင်ကတော့မလို့လေ။ကြောင်လာတဲ့လူကလည်းသူစပားအကျိုးကျိုးပဲနေလို့တက်နေဆိုတော့ထိုက်တဲ့နိုင်တိုင်းတစ်ခုနဲ့အဲ့လိုကပေါက်တဲ့ဈေးနဲ့လေ။လက်ရှိကျတဲ့ဘုံတော့ဒီဗမာငွေကြီးတန်ဖိုးနဲ့ဆိုတော့အဲ့ဒီနဲ့တိုင်းတာတခုတော့ဘုံတော့တက်မှာလေဒါမှအလုံးကြီးတော့မတက်လာဘူးလို့အောင်းနေပါတယ်လို့အေယာဝတီဒိတ်ဒါကြီးအတွင်းမှာရှိတဲ့တောင်သူတွေကစပားစိမ်းနှုန်းကောင်းမွန်လာကြောင်းယခုနှစ်မှာမိုးစပားဆောင်းစပားနဲ့နှွေစပားတွေကိုတိုးချဲ့စိုက်ပျိုးလာကြတာကြောင့်ပြည်တွင်းစားသုံးဖို့ဆန်ကလုံလောက်မှုရှိတယ်လို့သိရပါတယ်။ဒါပေမဲ့လည်းစကိုင်းတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့မွန်ပြည်နယ်မှာရှိတဲ့တချို့သောမြို့နယ်တွေမှာနေမြေတည်ငြိမ်မှုမရှိတဲ့အတွက်စိုက်ပျိုးဖို့နဲ့ရိတ်သိမ်းဖို့မလွယ်ကူတာကြောင့်စပားထွက်ရှိမှုညွန်နေကြောင်းဒါကြောင့်ယခုနှစ်မှာပြည်ပကိုဆန်တင်ဖို့နိုင်မှုကညွန်နေလျက်ရှိနေတယ်လို့မြန်မာနိုင်ငံစံစပားကုန်တယ်များအတင်းထံကနေသိရပါတယ်။